Francis Xavier Ngannou 1986 စက်တင်ဘာလ9 ရက်နေ့မှာကင်မရွန်နိုင်ငံရဲ့အလွန်ဆင်းရဲနွမ်းပါးတဲ့ရွာလေးတစ်ယောက်ကိုဖားခဲ့ပါတယ် Francis ရဲ့ငယ်ဘဝထင်ရတဲ့တောင်ဆိုးပါသေးတယ်။ငယ်တဲ့ကသူ့အဖေကသူ့မေကိုလက်တင်ရိုက်နှက်ခဲ့ပြီးတော့အမြဲနှိပ်စက်နေခဲ့တာပါ Professional fighter, but he was violent, fighting, beating my mom up, beating us up, and that's even how Francis ကငယ်တဲ့ကထိုးတာတွေကိုစိတ်ဝင်စားတဲ့အကြောက်တရားရှိတဲ့ကလေးတစ်ယောက်ပါ Francis ကသူ့မိမျက်လုံးထဲမှာရှိတဲ့အကြောက်တရားတွေကိုအဆုံးသတ်စေခြင်းခဲ့ဆယ်ကျော်သက်မတိုင်ခင်ကျောင်းသွားတဲ့အရွယ်မှာသူ့ကိုကျောင်းကလိုအပ်တဲ့အရာတွေနဲ့ကျောင်းစိတ်မထောက်ပံ့နိုင်တာကြောင့်သူကကျောင်းထွက်ခဲ့ရပါတယ်အဲ့ဒါပြီးမှ Francis 10 နှစ်ရောက်တဲ့အခါမှာတော့သူကဆမ်မိုင်းတဲတူတဲ့နေရာမှာအလုပ်လုပ်နေရပါ Among them, dozens of children, including girls, sometimes younger than 5. Even though that work was meant for adults, but we didn't have any option, so သူကအဲ့လိုနဲ့ပဲလုံးလဲချလဲလိုက်အသက်25နှစ်ရောက်တဲ့အချိန်မှာပဲသူ့ဘဝကိုပြောင်းလဲပြီးမဲ့အရာတစ်ခုရောက်ရှိလာခဲ့ပါတယ်အဲ့အရာတော့အာဖရိကကနေထောက်လာပြီးတော့ဥရောပကိုခိုးဝင်မှုဖြစ်ပါတယ်ကင်မရွန်ကနေကမှအကြီးမားဆုံးဆာဟာရာတဲကန်နာယာကိုဖျက်ပြီးတော့မော်ရိုကိုအရင်ဝင်ရမှာဖြစ်ပါတယ် and it's like one of the biggest over there. They just bring in a small truck and put your baggage in it. You know, like Toyota Tacoma. Yes, it's gonna be like 25 of you guys in the back. ကားထဲမှာလူပေါင်းများစွာပါဝင်ပြီးတော့ရှေးအလုံးလောက်မရှိတဲ့အပြင်လူတွေကအပူဓာတ်မခံနိုင်လို့တေသွားတဲ့လူတွေပါပါသေးတယ် That's my kid. I prefer to death. And they have to hide from like radars because sometimes they are like helicopter flying up there looking. လမ်းမှာတွေ့တဲ့ရှိသမျှအကောင်တွေတည်နေတဲ့ရေကန်တွေကနေရေတောက်ခဲ့ရပြီးတော့ဖြတ်လာခဲ့ရပါတယ် Doing this water, I'm not lasting long. So you drank it. So you drink ဒါ it. တွေကိုခက်ခဲလို့ထင်မှားတော့ပါလိမ့်မယ်သူတို့မော်ရိုကိုရောက်သွားတဲ့အချိန်မှာမော်ရိုကိုနဲ့စပိန်နဲ့ဂျားရဲ့နေဆက်တောထဲမှာနေရပါတယ် Did you have food? No, sometimes How did you eat? Sometimes we have to go find food in the trash. You know, sometimes arguing with rat in the trash. Like, hey, get away of these tomatoes. It's mine. man. This rotten tomatoes is mine, not yours. You know. အဲ့မှာလည်းတစ်နှစ်ကြာခဲ့ပါတယ် Francis ဟာအဲ့ကနေစပိန်ကိုကူးဖို့တစ်နှစ်တီတီစောင့်ခဲ့ရပါတယ်သူတို့မှာကူးဖို့ရွေးချယ်စရာ2လမ်းရှိပါတယ်စပိန်နဲ့မော်ရိုကိုကြားတဲ့ကတိုင်း4ခုလောက်ကိုဖြတ်ပြီးကူးမလားဒါမှမဟုတ်ရှေထဲကနေရှေချောင်းနဲ့သွားမလားဆိုတာမျိုးတကယ်လို့နေဆက်မှာမိသွားခဲ့ရင်ကိုနေတဲ့နေရာကိုပြန်ပို့ခံရမှာဖြစ်ပြီးတော့ဒီဟာကိုပဲတန်တရားလဲပြီးဒီနေဆက်ကိုပြန်လာတဲ့နေဆက်မှာမိသွားလိုက်တဲကန်ရကိုဖြတ်လိုက်နေအချိန်ကုန်အောင်ဖြစ်ပါတယ် Francis ကတော့မန်ရွေးဆန်လာပဲရှီချောင်းကိုယူခဲ့ပါတယ် You guys have to collect money to buy a boat to ram. Just a small one, the one that they use in the swimming pool. I count the wave like 1, 2, 3. Just most of the time it's like 3 waves, and the third one will be the biggest one. The first one came, it was still okay. Second one, as much as we're going in the water, it gets deeper and deeper. Then the third wave came. That was like something that you see in the movie. No. Just smashed you. We fell in the water, no paddle. I hold my boat. I'm like, I trust myself. I trust my boat. This is my life. I'm not letting this go. Francis တို့ဖျက်ရမယ်ဟာချောင်းလေးမဟုတ်ခဲ့ပါဘူး Mediterranean ပင်လယ်ဖြစ်ပါတယ်စလော်ပြီးတိတ်မကြခင်အချိန်မှာပဲလှိုင်းလုံးတဲ့တန်းကြောင့်လှေလေးကမခံနိုင်ပဲနဲ့မှောက်သွားခဲ့ပါတယ်ဒါမဲ့ Francis ကလှေကိုရအောင်ဖတ်ထားခဲ့ပြီးတော့အဲ့လီနဲ့ပဲသူတွိုင်းနဲ့နောက်ဆုံးစပိန်ဘက်ကကြီးတက်ကသူတို့ကယ်ခဲ့ပါတယ်ဒါမဲ့ကယ်ခဲ့ပြီးတော့သူတို့2လတိတိထောင်ချခဲ့ပါတယ် I
အဲ့ဒါကြီးအပြီးမှာသူကစာနေရပါပြီးတော့ Paris ကိုထပ်ရောက်သွားခဲ့ Like, listen, man, I just came here. I don't have money. I don't have nothing. But the only thing that I want is some place to keep training because I'm going to become a world champion. Rapidement, j'ai compris qu'il y avait une précarité dans sa vie. I was very happy at that time because even though I was sleeping in the parking lot, I was somewhere that I would have my fair share. If I အဲ့ဒီမှာတစ်ဆင့်သူက MMA ကိုစပြီးတော့တီးလာပြီးတော့ MMA နဲ့ဆိုသူပတ်စံရှားတာပို့လွယ်ဆိုတာတီးခဲ့ပြီးသူ့မိသားစုကိုသူကကူညီချင်တာဖြစ်တဲ့အတွက်ပတ်စံရှားဖို့အရင်ဆော့ခဲ့ပါတယ် MMA မှာအလွန်ကောင်းတဲ့ player တယောက်ဖြစ်လာခဲ့ပြီးတော့ UFC contract ကို2015မှာရသွားခဲ့ပါတယ်။အဲ့လိုနဲ့ပဲသူဟာအခုဆိုရင် champion တယောက်ကြီးလည်းဖြစ်သွားခဲ့ပါပြီ။အခုဆိုရင်သူနေခဲ့တဲ့နေရာတွေမှာ MMA နဲ့ပတ်သက်ပြီးတော့ training တွေ camp တွေရှိနေပြီးတော့သူကိုယ်တိုင်ဖွင့်လာတဲ့ foundation ကြီးလည်းရှိနေပါပြီ။